taxonomy approach to the study of medicinal derived drugs ရဲ့ counseling ကိုပို့ချမှာဖြစ်တယ် ဆိုလိုရင်းကတော့အပင်လောကကြီးကိုမျိုးဖက်ပညာဘာသာရပ်ဖြင့်ခွဲခြားပြီး၎င်းပင်များရဲ့ဆေးဝါးအာနိသင်ကိုလေ့လာခြင်းဖြစ်တယ်။တယ်လို့5အမြင့်ပင်စီအရွက်ဟူ၍ခွဲခြားရေးများသောအပင်များဟာတယ်လို့5အုပ်စုဝင်အပင်များဖြစ်ပြီး၎င်းတို့ထဲတွင်ဘက်တီးရီးယား၊အေဂျီ၊ဖန်ဂျိုင်းနှင့်လိုက်ကန်တို့ပါဝင်တယ်။ ၎င်းအုပ်စုတွင်ပါဝင်သောဆေးဝါးအာနိသင်ရှိတဲ့မျိုးရင်းများကိုအောက်ပါစီစဉ်တိုင်းဖော်ပြထားတယ်။ဘက်တီးရီယိုဖိုက်တာဘက်တီးရီးယားတွေကို၎င်းရဲ့ထင်ရှားတဲ့လက္ခဏာရပ်တွေဖြစ်တဲ့ဖလက်ဂျလန်၊ကက်ပ်ရှူးဝါ၊အန်ဒိုစပိုးနဲ့ရောင်ခြယ်ပါဝင်မှုတွေပေါ်မူတည်၍လည်းအမျိုးအစားခွဲခြားနိုင်သေးတယ်။ဖလက်ဂျလန်လို့ခေါ်တဲ့အမြင့်ရေအတွက်နဲ့အနေထားတွေကယောဂအမျိုးမျိုးပေါ်ထုတ
ခုခံစွာစနစ်ကိုထိန်းချုပ်ရမှာအလွန်ရေးပါတယ်။တချို့မျိုးစိတ်တွေမှာအန်ဒိုဆိုးတွေရှိနေရခြင်းမှာအဆင်မပြေတဲ့ပတ်ဝန်းကျင်အခြေအနေမှာ၎င်းတို့ရှင်သန်ရည်တည်မှုတွေဖြစ်တယ်။ဗတိယဆဲရဲ့ကြံရှိတဲ့အစိပ်ပိုင်းများနဲ့ဆက်ဆက်ပြီးစပိုးရဲ့တည်နေရာကယောဂရှာဖွေရေးမှာအရေးပါတယ်။ဗတိရီးယားအများစုဟာရောင်ခြယ်မျိုးစုံကိုထုတ်ပေးနိုင်တယ်။ Phyophyta Phyophyta သည် brown algae ဖြစ်တယ်။ရေငန်မှာအဓိကပေါက်ရောက်တဲ့မျိုးရောင် algae သည်သေးငယ်သောအမြင့်နှမ်းတံတမှရွက်လက် front ပုံစံရွယ်စားထိရှိကြတယ်။ Laminaria များကိုကမ်းခြေဒေသတွေမှာစိုက်ပျိုးရေးလုပ်ငန်းတွေအသုံးပြုကြတယ်။ထို့ပြင်ဆေးဝါးအာနိသင်ရှိတဲ့ agenic acid, mannitol နဲ့ iodine တွေကိုလည်းထုတ်ယူရရှိတယ်။အမျိုးရောင် algae ဖြစ်တဲ့ Fucus, Pavidia နဲ့ Sargassum တို့ကိုကမ္ဘာတဝန်းမှများစွာကောက်ယူရရှိပြီးအစာရင်လမ်းကြောင်းဆိုင်ရာယောဂများကုသရေးမှာအသုံးချတဲ့ agenic acid နဲ့၎င်းနဲ့ဆက်ဆက်ပစ္စည်းများပါဝင်တယ်။ Fucus vesiculosa ရဲ့ water extract သည် HIV ယောဂမပြန့်ပေါင်းအောင်ကာကွယ်ပေးနိုင်တယ်။ Rhodophyta Rhodophyta သည်နီယောင် algae ဖြစ်တယ်။နီယောင် algae အုပ်စုဝင် family Jellyaceae ကအရေးပါတဲ့မျိုးစုဖြစ်တယ်။ဂျယ်လီဒီယန်နဲ့တဲလိုဂရီဒီယန်အပင်များကိုအင်္ဂါပြုလုပ်ရမှာအသုံးပြုတယ်။ဆေးဝါးအာနိသင်များစွာရှိရာကိုလည်းလေ့လာတွေ့ရှိရတယ်။နီယောင်အေဂျင်ဖြစ်တဲ့ကွန်ထရက်ခရစ်ပတ်ဟာ family Gigantinaceae တွေပါဝင်ပြီး၎င်းပင်မှာ food industry တွေမှာအသုံးပြုတဲ့ collagen ကိုရရှိတယ်။၎င်းပင်မှာရေပြားယောဂကုသဆေးများကိုလည်းထုတ်ယူနိုင်တယ်။ Gigantina stellata အပင်မှာBritish အေဂါကိုအဓိကထုတ်လုပ်နိုင်ကြောင်းလေ့လာတွေ့ရှိရပြီးသွေးအားနည်းယောဂကိုကာကွယ်နိုင်သောအစွမ်းသတ္တိရှိတယ်။ Fungi မှုများသည့်ဆွေးစားပင်သို့မဟုတ်ကပ်ပါးပင်အမျိုးအစားဖြစ်ပြီး Thallophyta အုပ်စုမှပါဝင်တယ်။မှုအလုံးမှာစိမ်းရောင်ကျဲ Chlorophyll မပါရှိပါဘူး။ Rice ပင်မှာကြာရောက်တဲ့အာကော့မှုဟာဆေးဝါးအာနိသင်အလွန်ရှိပါတယ်။၎င်းပင်မှရတဲ့ဆေးကိုခေါင်းတချမ်းကိုက်ယောဂနဲ့မိရသွေးသွန်တဲ့အခါမှာကုသတဲ့ဆေးများကိုထုတ်ယူရရှိနိုင်ပါတယ်။ Lichen Lichen ဆိုတာအေဂျင်းနဲ့ဖန်ချိုင်းပေါင်းဆက်ပြီးသားအစာတဖြစ်စွာဖြင့်ပူးတွဲနေထိုင်သောပင်ဖြစ်ပြီးတချို့ပင်တွေကိုအစာအစာဖြင့်စားသုံးကြတယ်။ဂန္ဓာရမှာပေါက်တဲ့ Lichenora esculenta ကိုအစာကောင်းတွေနဲ့စားသုံးကြပြီး Ivaria brunastri ကိုရေမွေးထုတ်လုပ်ရမှာအသုံးပြုတယ်။လိုက်ကမ်းမှာဓာတုဆန့်ကျင်တတ်သည့်ရှိတဲ့ phenolic acid အဆစ်အဆုဝင်များဖြစ်တဲ့ ocinol oxalic acid နဲ့ lecanuric acid တို့ပါဝင်တယ်လိုက်ကမ်းများသည့်တတ်တုပေါ်များတဲ့မျိုးစီလွားတွင်များစွာပေါက်ရောက်ပြီး၎င်းနေရာများတွင် copper နဲ့ zinc တတ်တုကြောများကိုတွေ့ရတယ်လိုက်ကမ်းကထွက်တဲ့ဆိုးစေးကိုချီမင်တဲ့အထက်ဆက်ယုံလေးမှအသုံးပြုပြီး litmus ဆက်ကိုပြုလုပ်ရမှာတော့ lecanora နဲ့ rosella ပင်များကိုအချင်းဖောက်ပြီးအသုံးပြုကြပါတယ်Rhyophyte and Telophyte
၎င်းပဲအုပ်စုများကတော့ဆေးဝါးအာဏိသင်အနည်းငယ်ရှိတော့လေအပြင်ကြီးထွားမှုနဲ့ရောဂါကာကွယ်ရာမှာအသုံးပြုနိုင်တဲ့အာဏိသင်ရှိတယ်။ Bryophyta Bryophyta ရဲ့မျိုးစဉ် Hepaticae မှာ Racia, Macantia နဲ့ပင်များပါဝင်ပြီးမဆိုင်အုပ်စုမှာတော့ Mosses များပါဝင်တယ်။၎င်းပင်များမှာလည်းဆေးဝါးအာဏိသင်တွေရှိကြတယ်။ Pteridophyta Pteridophyta အုပ်စုမှာမျိုးစဉ်၃ခုဖြစ်တဲ့Fallacy, Articulata နဲ့ Lycopsita တို့ဟာလည်းဆေးဝါးအာဏိသင်ရှိကြတယ်။မေးဖမ်းဖြစ်တဲ့ Bryophytes, Phylismes အပင်ရဲ့ Rhizome မှာတန်ချာစီ၊တဲချီကြောက်တဲ့ခြင်းနဲ့အစာရင်ဦးလန်းကြောင်းရောဂါကုသရာမှာအသုံးပြုတဲ့ Fluorobrucino အုပ်စုဝင်ထက်များပါဝင်တဲ့အပြင်အင်းဆက်ဆွဲဆောင်နိုင်တဲ့ဟော်မုန်းများလည်းပါဝင်တဲ့အတွက်သုတေသနပြုလုပ်ရန်စိတ်ဝင်စားကြတယ်။ Hostepin ကို Equisetan ပင်လို့လည်းခေါ်တယ်။၎င်းပင်ကိုတော့ကြောက်ကန်တဲ့စီးရင်ကြောက်တဲ့ခြင်းတွေကုသစီထုတ်လုပ်ပြီး Classmore ပင်ကိုစီးလန်းချောင်းနဲ့အစာရင်လန်းချောင်းပြဿနာများကိုကုသရမှာအသုံးပြုတယ် Genospan Genospan ဟာမျိုးစစ်ဆောင်ပင်ဖြစ်ပြီးအစ်စ်လောင်းသည်အစ်စ်အိမ်ကပုံအုပ်ထားခြင်းမရှိတဲ့အတွက်မျိုးစစ်ဖော်ပင်လို့ခေါ်တယ်ချင်းယူပင်မုံတိုင်းပင်နဲ့ဂင်ကိုပင်တို့ဟာဆေးဝါးအာဏိသင်အလွန်ရှိလာတယ်Angiosperm Angiosperm အုပ်စုရင်ပင်မှာတော့အစ်စ်လောင်းသည်အစ်စ်ရင်အတွင်းမှာရှိတဲ့အတွက်မျိုးစစ်ဝက်ပင်လို့ခေါ်တယ်။၎င်းအုပ်စုကိုအစ်စ်ရွက်တစ်ရွက်တည်းရှိသော Monocotyledon နဲ့အစ်စ်ရွက်နှစ်ရွက်ရှိသော Dicotyledon ဟူ၍နှစ်မျိုးဖွဲ့ခြားထားပြီး၎င်းအုပ်စုရင်ပင်များတွင်ဆေးဝါးအာဏိသင်များစွာရှိတဲ့အတွက်လေးလာသင်ယူစရာပေါများသောအပင်အုပ်စုကြီးဖြစ်ပါတယ်။အခုဆီယာမပို့ချတဲ့ဘာသာရပ်သည်Industry နဲ့ချိတ်ဆက်ပြီးလှုပ်ဆောင်ပါကတိုင်းပြည်အတွက်ကောမိမိအတွက်ပါအလွန်အကျိုးရှိသောဘာသာရပ်ဖြစ်ကြောင်းပြောကြားရင်သင်ခန်းစာကိုပြန်နာလိုက်တယ်ခုဖော်ပြတဲ့မိဂွန်းတို့ကတော့ចောင်းသားចောင်းသူများလေ့လာကြရင်ပြုလုပ်ထားသောမိဂွန်းများဖြစ်ပါတယ်ကလေးများလေ့လာကြကြပါ